မင်္ဂလာပါရှင် CNN ရဲ့သတင်းမမှန်စစ်စင်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီတစ်ပတ်အတွင်းမှာဘလို့သတင်းမတွေပြန်နိုင်ခဲ့တယ်လဲဘာကြောင့်အမားလိုယူဆရတယ်လဲဆိုတာကိုအချက်အလက်အတိအကျနဲ့တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်လိုင်ဂျာမြောက်ပိုင်းမှာ24နိုင်အတွင်းထွက်ခွာဖို့တတိပေးဆိုပြီးဖြန့်ဝေနေတဲ့ရုပ်ပုံအမားအပါအဝင်တခြားသတင်းမစစ်စစ်ချက်တွေကိုရှုစားရမှာပါပထမဆုံးတင်ဆက်ပေးမယ့်သတင်းအမားကတော့ဆီယာဘလိုဝစ်တက်အတင်းဘောလုံးပွဲအနိုင်ရတာကြောင့်အယ်ဂျီးရီးယားနိုင်ငံကရုပ်သံဗီဒီယိုကိုဂါဇာမြို့နောက်ဆုံးအခြေအနေဆိုပြီးဖြန့်ဝေနေတဲ့ရုပ်သံအမှားပဲဖြစ်ပါတယ်။ဒီကြောင့်နဲ့ပတ်သက်ပြီးအာတူဘီမျောစစ်ကုံမျောနေငပိန်တွေမြန်မာတပ်မတော်ကကမ္ဘာမှာမြန်မာနိုင်ငံရက်တည်နိုင်အောင်ကြိုးစားတယ်။အဲ့ဒါဂါဇာမြို့ရဲ့နောက်ဆုံးအခြေအနေပဲဆိုတဲ့စာသားနဲ့ရုပ်သံဗီဒီယိုကိုဖြန့်ဝေနေကြတာဖြစ်ပြီးတော့အဲ့ဒီရုပ်သံဗီဒီယိုဟာကြည့်ရှုသူနှစ်သန်းအထိရှိပါတယ်။အဲ့ဒီရုပ်သံဗီဒီယိုအမှားနဲ့ပတ်သက်ပြီးတော့တခြားနိုင်ငံတွေမှာလည်းဘာသာစကားအမျိုးမျိုးနဲ့ရေးသားဖြန့်ဝေထားကြပါသေးတယ်။ဗီဒီယိုကိုကြည့်မယ်ဆိုရင်တော့ညဘက်မှာမြို့တစ်မြို့လုံးမီးအနီရောင်တန်းနေပြီးခေါင်းမိုးတွေပေါ်မှာမီးအလင်းတန်းတွေထွက်ပေါ်နေတာကိုမြင်တွေ့ရမှာပါ။ဒါနဲ့ပတ်သက်ပြီး Google မှာရှာဖွေစစ်ဆေးကြည့်လိုက်တဲ့အခါမှာတော့ဗီဒီယိုဟာလက်တလောဖြစ်ပွားနေတဲ့အစ္စရေးကဂါဇာကိုတိုက်ခိုက်နေရတဲ့မသက်ဆိုင်ပဲ2020ခုနှစ် Algerian Championship ဘောလုံးပွဲမှာ Belowistet အသင်းအနိုင်ရခဲ့တဲ့အတွက်မြို့တော်အယ်ဂျီးရီးယားမှာအသင်းပရိသတ်တွေကမီးရှူးမီးပတ်နေနဲ့ပစ်ဖောက်အောက်ပွဲခံခဲ့တဲ့ဗီဒီယိုပဲဖြစ်ပါတယ်။ပြီးတော့ Twitter လို့ခေါ်တဲ့ X လူမှုကွန်ရက်အသုံးပြုသူတွေကအဲ့ဒီဗီဒီယိုဟာဂါဇာအပေါ်အစ္စရေးကတိုက်ခိုက်တဲ့ရုပ်သံမဟုတ်ကြောင်းနဲ့ဘလိုဝစ်တက်အသင်းအနိုင်ရတဲ့အချိန်အယ်ဂျီးရီးယားနိုင်ငံမှာရိုက်ထားတဲ့ရုပ်သံဖြစ်ကြောင်းမှတ်ချက်ပြုရေးသားထားတာတွေကိုလည်းတွေ့ရပါတယ်။ဒီချက်လက်တွေကိုကြည့်ချင်းအပြင်ဂါဇာမြို့နောက်ဆုံးအခြေအနေဆိုပြီးဖြန့်ဝေနေတဲ့ရုပ်သံဟာ2020ခုနှစ်ကအယ်ဂျီးရီးယားနိုင်ငံရဲ့ဘောလုံးပွဲအနိုင်ရလို့အောင်ပွဲခံတဲ့ရုပ်သံဗီဒီယိုကိုပြန်ပြီးတော့အသုံးပြုထားတဲ့တင်အမှားပဲဖြစ်ပါတယ်နောက်ထပ်တင်ဆက်ပေးမှာကတော့လိုင်ဇာမြောက်ပိုင်းမှာ24နာရီအတွင်းထွက်ခွာဖို့တတိပေးဆိုပြီးဖြန့်ဝေနေတဲ့ရုပ်ပုံအမှားပဲဖြစ်ပါတယ်။ဒီအကြောင်းနဲ့ပတ်သက်ပြီးရေးသားဖြန့်ဝေနေကြတာကတော့လိုင်ဇာမြောက်ပိုင်းမှာ24နာရီအတွင်းထွက်ခွာရန်ကြိုတင်တတိပေးမြေပြင်ဝင်ဟင်တက်များထိုးစစ်ဆက်တင်ရန်ပြင်ဆင်မှုဟုယူဆရသည်ဆိုပြီးအဝတ်ဖြူအုပ်ထားတဲ့ရုပ်အလောင်း2လောင်းနဲ့လူ2ယောက်ပါဝင်တဲ့ဓာတ်ပုံနဲ့အတူဖြန့်ဝေနေကြတာပဲဖြစ်ပါတယ်။လိုက်စာမြောက်ပိုင်းကနေ24နာရီအတွင်းထွက်ခွာဖို့ကြိုတင်တတိပေးတာနဲ့ပတ်သက်ပြီးတော့ Google မှာစကားလုံးမျိုးမျိုးနဲ့ရှာဖွေကြည့်တဲ့အခါမှာတော့ပြည်ရင်းကသတင်းဌာနတွေကနေသတင်းရေးသားဖော်ပြထားကြတာမျိုးမတွေ့ရပါဘူး။ပြီးတော့အသုံးပြုထားတဲ့တပ်ပုံမှာ Dachile New Agency ဆိုတဲ့ရေးစာပါဝင်တာကိုတွေ့ရတဲ့အတွက် Google မှာရှာဖွေကြည့်လိုက်တဲ့အခါမှာလည်းထိုင်းနိုင်ငံချင်းမိုင်မြို့မှာပြုလုပ်ခဲ့တဲ့တရုတ်ဖော်ပြတာပွဲကဓာတ်ပုံဖြစ်တာကိုတွေ့ရှိရပါတယ်။လေကြောင်းတိုက်ခိုက်မှုကြောင့်အရက်သားတွေတေဆုံးရမှုတရုတ်ဖို့ပြတာပွဲကိုပြီးခဲ့တဲ့အောက်တိုဘာ12ရက်နေ့ကချင်းမိုင်မြို့မှာပြုလုပ်ခဲ့ကြတာပါ။ဒါနဲ့ပတ်သက်ပြီးတော့ Dachile News Agency နေရီဇရာစတဲ့သတင်းဌာနတွေမှာလည်းသတင်းရေးသားဖော်ပြထားကြတာကိုတွေ့ရပါတယ်။ဒါကြောင့်လိုင်ဇာမြောက်ပိုင်းမှာ24နာရီအတွင်းထွက်ခွာဖို့တတိပေးဆိုပြီးဖြန့်ဝေနေရတဲ့ဟာရုပ်ပုံအမှားနဲ့သတင်းအမှားပဒီတစ်ပတ်ရဲ့သတင်းမမှန်စစ်စင်ကတော့ဒီလောက်ပါပဲ။နောက်လာမယ့်ပတ်တွေမှာလည်းသတင်းမတွေကိုစစ်စစ်ပေးအုပ်မှဖြစ်လို့စောင့်မျှော်ကြည့်ရှုပေးကြပါအောင်ရှင်။